အားလုံးပဲမင်္ဂလာပါ channel အကျိုးဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ဒီကက chapter 2ရဲ့ exponent အပိုင်းလေးရဲ့ထိုင်ညွန်းဆိုင်ရာစီမင်းတွေကိုတုံးပြီးတော့ရေမေခွန်းလေးတွေကိုဘယ်လိုတွက်သွားတယ်ဆိုတာကိုရှင်းပြမှာဖြစ်ပါတယ်အခုဒီ session နားလေးကြည့်ရအောင်မင်္ဂလာပါ grade 10 chapter 2 exponents and radicals ဆိုတဲ့ခေါင်းစဉ်တွေက exponent အပိုင်းဖြစ်တယ်ဒီ example 5လေးကိုရှင်းပြမှာဖြစ်တယ်မေကွန်းက evaluate x square minus y square the whole cube by x plus y the whole cube เนาะဒီတန်ဖိုးလေးကိုရှင်းခိုင်းတာဖြစ်တယ်အဲ့တော့အဲ့ဒါလေးကိုရှင်းတဲ့အခါကျတော့ကျေလို့ကပထမဆုံးသူ့ကိုတွက်မယ်ဆိုရင်ဒါအပိုင်းခင်းလေးကိုအရင်ပြူလိုက်မှာပေါ့เนาะပြီးတဲ့အခါကျတော့ဒီမှာပိုင်းဝေကနော်ထဲထဲမှာ x square minus y square ပြီးမှာအပြင်ဘက်က the whole cube ပိုင်းခြေရကြတော့ x plus y ထဲထဲမှာတစ်ထပ်စီပဲကြည့်တယ်ပြင်ရ the whole cube နော်အဲ့ဒါဆိုရင်တော့ share တော့ပိုင်းဝေကိုကရှင်းလို့ရတယ်နော်ပိုင်းဝေကိုဆက်ပြီးတော့စာခွဲကိန်းလေးနှစ်ခွဲခွဲမယ်သူကနှစ်ထပ်ကိန်းနှစ်ခုခြားနာခြင်းပုံစံဖြစ်တဲ့အတွက်ကြောင့်နော်အပေါင်းတစ်ခွင်းအနှုတ်တစ်ခွင်းခွဲလိုက်x plus y ရတခွင် x minus y ဆိုတာကတခွင်ခွဲလိုက်မယ်ပြီးမှအပြင်ဘက်ကသဟုကျုလို့တင်မယ်ဒီအောက်ကကျတော့သူကတစ်ထပ်ပဲဆိုတော့ဒီတိုင်းပဲရေးမယ်ပေါ့နော် x plus y သဟုကျုပြီးလို့ချင်းဘာသုံးလဲဆိုတော့ပိုင်းဝေလေးကို power of a product ဆိုတဲ့ rule လေးကိုသုံးမယ်နော်သူကအထဲထဲမှာမြောက်ထားတယ်ပြင်ဘက်ကထိုင်ညွန်းတင်ထားတယ်ပေါ့နော်အဲ့ဒါဆိုရင်ဒီကျတော့ခွဲပြီးတော့ရေးလို့ရတယ်ထိုင်ညွန်းကိုဖဲပြီးတင်မယ်ပေါ့အဲဒါကြောင့်ဒီက x plus y the whole cube ပြင်ဘက်ကနော် power 3လေးကိုချက်တဲ့ကိုဖဲပြီးတင်မယ် now x minus y ပေါ်မှာလဲ the whole cube ခွဲတင်လိုက် now ပိုင်းခြေရကြတော့ x plus y the whole cube ဒါကတော့ဒါပိုင်းဝေကိုဒီချက်လို့က power of a product ဆိုတဲ့ rule လေးကိုသုံးလိုက်တာဖြစ်တယ်နောက်ဆက်ကြည့်မယ်နော်အဲ့တော့အပေါ်မှာလဲ x + y the whole cube ပါတယ်ဒီမှာလဲ x အောက်မှာเนาะပိုင်းခြေမှာလဲ x + y the whole cube ပါတယ်ဆိုတော့သူကအခြေလဲတူတယ်ထိုင်ညွန်းလဲတူတယ်ဒါဆိုလို့ရှိရင်ဒီကတော့ division rule အရเนาะသူဒီထိုင်ညွန်းတူတယ်ဆိုလို့ရှိရင်သူကဝိုင်းရတယ်เนาะအဲ့ကြောင့်မလို့အဲ့မှာဘာပဲကျန်တော့လဲဆိုရင် x - y the whole cube ဆိုတော့အဖြေပဲကျန်တော့ဒါဒီဖြစ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါထိုင်ညွန်းရဲ့ rule လေးတွေကိုပေါ့เนาะဒါသုံးသွားတာပေါ့เนาะ exercise 2.1 number 5 g လေးကိုရှင်းပြมาဖြစ်ပါတယ်ဒီပိုင်းကိန်းလေးကိုကျေတို့အရှိစားနည်းလေးခွဲလိုက်မယ် x to the power minus 2 minus y to the power minus 2 divided by x to the power minus 1 plus y to the power minus 1ဆိုတော့အနှုတ်ထိုင်ညွန်းဆိုတာကိုအပေါင်းထိုင်ညွန်းအဖြစ်ပြောင်းမယ်ဆိုရင်သူ့နေရာလေးမှာပဲသူတချက်တို့ကအပေါင်းထိုင်ညွန်းပြောင်းမှာဖြစ်တယ် 1 over a square minus 1 over y square divided by 1 over x plus 1 over y ပိုင်းခြေဖြစ်တဲ့အတွက်ကြောင့်ပိုင်းခြေဒီလေးယူပြီးတော့တချက်တို့ရှင်းမှာဖြစ်တယ်ဒါကြောင့်ပိုင်းခြေက a square y square ပိုင်းဝေက y square minus a square divided by နောက်မှလည်းဒီလိုပဲပိုင်းခြေတူလေးယူပြီးရှင်းမယ်ပိုင်းခြေက xy ပိုင်းဝေက y plus h ဖြစ်တယ်ဆိုတော့ရှေ့ကအပိုင်းကိန်းလေးဒီပိုင်းဝေမှာ y square minus a square ဖြစ်နေတဲ့အတွက်သူ့ကိုချေလို့အပေါင်းတစ်ခွင်းအနှုတ်တစ်ခွင်းအနေနဲ့စာခွဲကိန်းလေးခွဲမယ် y plus h y minus h ဆိုခွဲမယ်ပိုင်းခြေကတော့ a square y square ပဲဖြစ်တယ်နောက်ကအစားလေးကိုအမြောက်ပြောင်းလိုက်မယ် multiply xy over y plus x ဆိုတာလေးရမယ်ဒီမှာဆိုရင်တော့ဒီ share ရဲ့ y plus x နဲ့တစ်ဖက်ကအပိုင်းကြီးရ y plus x လေးဒီခြေသွားမယ်နောက်တစ်ခါ xy နဲ့ x တစ်ထပ် y တစ်ထပ်ဒီဟာခြေသွားမယ်အကြောင်းနောက်ဆုံးရတဲ့အဖြေဒီ y minus x over xy ဆိုတဲ့အဖြေလေးရပါတယ်